တောင်တွင်းကြီးမြို့မှာရောက်နေတဲ့သဘိမောက်ကျောင်းသားတွေဟာဖေဖော်ဝါရီ6ရက်နေ့မနက်မှာတောင်တွင်းကြီးကနေစတင်ချစ်တက်ခဲ့ပြီးညနေ4နာရီကျော်မှာတော့တောင်တွင်းကြီးမြို့နယ်ဆက်သွားကိုရောက်လာခဲ့ပါတယ်။ဆက်သွားရောက်တဲ့အခါမြို့ကန်ပြည်သူတွေကအုံအုံကြွကြွကြိုဆိုခဲ့ကြတာမို့မြမအစိုးရဆွဆွရဲနောက်ွယ်ကကြိုးကင်နေသူတွေကဘူးတွေလဲမြမအစိုးရသမရယုံကထုတ်ပြန်တဲ့ဆွဆွဲချက်ထဲမှာအမေမောင်ចောင်းသားတွေရဲ့နောက်ွယ်မှာနိုင်ငံရေးပါတီတွေရှိနေတယ်ဆိုတဲ့အခြေမြင့်မရှိတဲ့ဆွဆွဲချက်ဟာဗပိတ်လမ်းကြောင်းကိုတိုက်ခိုက်လိုက်တာပဲဖြစ်ပြီးဘာကတာတမိုင်းဟာကျိုးဆွေးရကတဲ့တမိုင်းမရှိဘူးလို့ကျော်ကိုကတုံ့ပြန်ခဲ့ပါတယ်ចောင်းသားသမဂ္ဂတွေကတောင်းဆိုထားတဲ့စက်တချက်ကနိုင်ငံရေးအာဏာကိုတောင်းနေတာမဟုတ်ပဲနိုင်ငံရဲ့ပညာရေးစနစ်ပြုတ်ပြင်ဖို့ဖြစ်တာကြောင့်နိုင်ငံရေးပြောကနဲ့မဆိုင်ဘူးလို့ဆိုပါတယ်ဒီလိုမျိုးအခြေမြင့်မရှိတဲ့ကောလာဟလတွေဖြန့်ပြီးတော့အော်ဝေးတိုက်ခိုက်တာပေါ့ကျွန်တော်အဲ့လိုမြင်နေအဲ့ဒီကြေညာချက်ကိုကျွန်တော်နောက်ပါပဲနိုင်ငံရေးပေါ်ဒီဖွဲ့စည်းမှမရှိကျောင်းသားအရေးတောင်းဆိုရဒီကျောင်းသားသမဂ္ဂကနေပြီးတော့အလုံးစုဝေးတိုင်းပြီးကျောင်းသားတို့ညီလာခံကျောင်းသားတို့စီဝေးလုပ်ပြီးတော့မှထွက်ပေါ်လာတဲ့အချက်လည်းကျွန်တော်တို့စက်တစ်ချက်ရှိတယ်ဒီစက်တစ်ချက်မှာနိုင်ငံရေးအာဏာကိုတောင်းဆိုရလည်းမပါဘူးနိုင်ငံရေးပါတီတခုအကျိုးစီးပွားအရာစီအကြောင်းလည်းမဟုတ်ဘူး။ဒါကိစ္စရာစီအကျိုးစီးပွားကျောင်းသားအထုနဲ့ပြည်သူလူထုရဲ့အကျိုးစီးပွားပဲ။နိုင်ငံရေးပြောကားနဲ့ဘာမှမဆိုင်။နောက်ကဖွဲ့စည်းပဲဖွဲ့စည်းမှအကျိုးကင်တာကိုလည်းကျွန်တော်တို့ကျောင်းသားသမဂ္ဂတွေအနေနဲ့လက်ခံမှာမဟုတ်ဘူး။ဘကတာအနေနဲ့ပဲဖွဲ့စည်းအလက်ကင်တုံးမှာမဟုတ်ခဲ့သူပဲဖွဲ့စည်းချိုးဆွဲရမှာကခဲ့တော့တမိုင်းမရှိဘူး။မြမဆိုရဟာညစ်ပတ်တဲ့နိုင်ငံရေးနဲ့လုံနေကြမှုကျောင်းသားသပိတ်လှုပ်ရှားမှုကိုချက်ချင်းယုံကြည်ဖို့ဆိုတာမဖြစ်နိုင်ပေ။အစိုးရနဲ့ပူးပေါင်းမှုဆိုတာကသူတို့ဘလောက်ယူတာတလဲဆိုတဲ့အပေါ်မှာအခြေခံတာကြောင့်လှုပ်ရှားရှိတာဆက်လုပ်သွားမှာဖြစ်တဲ့အကြောင်းဆွေးနွေးပွဲနဲ့ဖြေရှင်းလို့ရတဲ့ပြဿနာကိုအကြမ်းဖက်ဖြိုခွင်းမဲ့အကြံတွေကိုရှုံချတယ်လို့လဲဆိုပါတယ်။ကျောင်းသားသပိတ်စစ်ကြောင်းတခြားအရက်ဖက်အဖွဲ့အစည်းတွေပြည်သူတွေကအဓိကစောင့်ရှောက်ကြပြီးလက်နက်ကင်ထားပြီးကျောင်းသားပြည်သူရဲ့အန္တရာယ်ကိုတာဝန်မယူဘူးလို့ပြောတဲ့သူဟာကျောင်းသားပြည်သူတွေကိုပြန်တက်ပြတ်ဖို့ချင်းချောင်းနေတာဖြစ်တယ်လို့ဆိုပါတယ်။စစ်သွားတက်တန်းကျောင်းကကျောင်းသားမောင်မျိုးနိုင်ဝင်းကလမ်းလျှောက်လာတဲ့ကျောင်းသားတွေကိုသူ့အနေနဲ့လေးစားအားကျတာကြောင့်ကိုယ်တိုင်ပါဝင်လမ်းလျှောက်ခဲ့တယ်လို့ပြောပါတယ်။ကျောင်းကဆရာမတွေမသွားဖို့တားပေမဲ့တင်းတင်းကျပ်ကျပ်ပိတ်ပင်တာလည်းမရှိဘူးလို့ဆိုပါတယ်။ဒီကျောင်းသားရေပေါ်ကိုစိတ်ဓာတ်ကိုလေးစားလို့ဆက်ဆက်။ဟိုအနေကျတော့ပဲဒီမှာပြည်စုံတော့မသိဘူး။ဘာမှမပြောဘူးမလိုက်ဘူးလို့ပြောပါတယ်။ဒီပိတ်ပင်တာလည်းမရှိတော့တာကြောင့်